ကယားပြည်နယ်ဒီမိုကရက်တစ်ပါတီ KYSTP ကကယားပြည်နယ်ရှားတော်မြို့နယ်အတွင်းကကျေးရွာတွေကိုစက်တင်ဘာလ19ရက်နေ့မှာစိုက်ကဲအစီး40ကျော်နဲ့စစ်တမ်းလှည့်လည်ကတရွာဝင်တရွာထွက်စီယုံရေးဆင်ခဲ့ပြီးဟောပြောတာတွေလည်းပြုလုပ်ခဲ့ပါတယ်။အခုလိုကမ္ဘာကပ်ရောဂါ COVID-19 ဖြစ်ပေါ်နေတဲ့ကာလမှာလူစုလူဝေးမဖြစ်အောင်လှုံ့ဆော်ခဲ့ပေမဲ့ကျေးရွာတွေကလာရောက်ဝန်းရံသူတွေများတာတွေလည်းရှိတာကြောင့်သမတ်ထားတာထက်လူ့ရေးပုံများခဲ့တယ်လို့ကယားပြည်နယ်ဒီမိုကရက်တစ်ပါတီကဝင်အရွေးခံမဲ့ကိုစလဲလောင်ကိုဒီဒီကပြောပါတယ်။ဆန်ကကစီ40 50ဝန်းကျင်လောက်ရှိတော့ဗောနော်။လူကတော့တက်ရကြော့ပါတယ်ဟုတ်။ကျွန်တော်တို့ကိုဗစ်သမတ်ချက်ရတော့လူအများဆုံး50ဗောနော်။သို့တော့ဒီတချို့ဝိုင်းရံချင်တဲ့လူငယ်တွေကဒီတန်ဝိုင်းရတာကျွန်တော်တွေ့ရတာဗောနော်။သူတို့ဟိုမလိုက်เนี่ยเปล่าละอึนเปียวเนาะตรัววายาขึ้นเนาะสุตรเราก็โหตะอุสุ50 50ไอ้หลูเราโหคว้ามาณีถ่ายเนี่ยตั้วละเนาะไอ้หลูเราหลุดทาไปเนาะตะနိုင်ငံလုံးမှာ COVID-19 ကပ်ရောဂါဖြစ်နေတဲ့အချိန်မှာနိုင်ငံရေးပါတီတွေကမဲဆွဲစီယုံရေးတွေကိုကန့်သက်လှုံ့ဆော်နေချိန်မှာရောဂါကူးစက်မှုမရှိသေးတဲ့ကြားပြည်နယ်မှာတော့နိုင်ငံရေးပါတီတွေရဲ့စီယုံလှုံ့ဆော်မှုတွေကပုံမှန်အတိုင်းရှိနေတာဖြစ်ပါတယ်2020အထွေထွေရွေးကောက်ပွဲအတွက်ကယားပြည်နယ်ဒီမိုကရက်တစ်ပါတီ KYSDP ကစုဝေးဟောပြောရာမှာတယောက်နဲ့တယောက်3ပေအကွာနေတာမတ်စတာတာတွေကိုလည်းပြုလုပ်ခဲ့ပါတယ်လာတတ်ပေးတဲ့လူထုတွေအတွက်သူတို့တော့ခက်ခဲရှိတယ်လို့ကျွန်တော်တို့ဝန်ရပေးတဲ့လူငယ်တွေအတွက်လည်းအခက်ခဲရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီအတွက်ကကျွန်တော်တို့ကဒီကြိုတိပစ်ထားတဲ့အတိုင်းပဲဆက်ပြီးတော့မှလှုပ်ဆောင်သွားမယ်အဲလာဝန်ရပေးချတဲ့လူငယ်တွေလူထုတွေအားလုံးလည်းအာတောင်းမချင်ပါတယ်ကျွန်တော်တို့ဒီဥပဒေအတားကျွန်တော်လည်းလာရတဲ့အတွက်ကြောင့်မို့ပေါ့နော်ဆာမီမဲ့အဲကျွန်တော်တို့ကလည်းဒီအစီဝေးပတ်ဝန်းအတွင်းမှာ50ထက်မပိုတဲ့စီစဉ်မှုတွေကျွန်တော်တို့အမြဲတမ်းလှုပ်ဆောင်ပါတယ်ပေါ့ကယားပြည်နယ်မှာမဲဆန္ဒနဲ့34နေရာရှိပြီးကယားပြည်နယ်ဒီမိုကရက်တစ်ပါတီကနေရာ30ဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီး2010ရွေးကောက်ပွဲတုန်းကပြည်ထောင်စုကျန်းမာရေးနှင့်ဖွံ့ဖြိုးရေးပါတီကဝင်ရောက်ရှင်ပြိုင်ပြီးဦးသိန်းစိန်အစိုးရလက်ထက်မှာကယားပြည်နယ်ဝင်ကြီးချုပ်ဖြစ်ခဲ့တဲ့ဦးခမောင်ဦးဟာလက်ရှိမှာတော့ကယားပြည်နယ်ဒီမိုကရက်တစ်ပါတီကနေဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ရှင်